မနက်ခင်းဆိုရင်အချိန်များကြီးလည်းမပေးချင်ဘူးဒါပေမဲ့အရသာရှိတဲ့ဘိုက်ပြည့်စေမဲ့မနက်စာမျိုးစားကျင်နေဆိုလို့ရှိရင်တော့ဒီနေ့လုပ်ပြမယ်ပေါမုတ်ကျုပ်ကြော်လေးကအဆင်ပြေဆုံးပါပဲเนาะကျုပ်တွေကိုတကြားလေးနဲ့စားလေးနဲ့အနှဲငယ်ထည့်ပြီးခလောက်လိုက်ပါမယ်ပြီးလို့ရှိရင်ပေါမုတ်ကလေးကိုဟိုဘက်ဒီဘက်အနှစ်လေးတွေဝင်သွားအောင်လို့နှစ်ပြီးထားလိုက်ပါမယ်ရှင်ပြီးရင်တော့ထောပတ်သို့မဟုတ်စီလေးနှဲငယ်ထည့်မယ်ထည့်ပြီးလို့ရှိရင်တော့သူ့ကိုအေးလေးနဲ့ပေါ့နော်ကြော်ပေးပါမယ်ရှင်ရှိုးရောင်တန်းလာတဲ့ဒီကြော်ပေးလိုက်မယ်ရပြီဆိုလို့ရှိရင်တော့ခဏစိတ်ထားလိုက်ပါမယ်ရှင်ကဲအဲ့လိုမျိုးလေးကြော်လိုက်တာရတာပြီဆိုလို့ရှိရင်တော့အရန်ကိုစားကောင်းမယ်ပေါမုတ်ကျုပ်ကြော်လေးရပါပြီရှင်အပြင်ကနေကျွတ်ရွရွလေးနဲ့အထဲကနေနူးညက်အိစိတ်နေတဲ့ပေါမုတ်ကျုပ်ကြော်လေးဟာအခုဆိုလို့ရှိရင်ကော်ဖီလေးတစ်ခွက်နဲ့တွဲတာစားလိုက်လို့ကတော့တစ်နေ့တာလုံးအားရင်အပြည့်နဲ့ဖြတ်တန်းရဖို့အဆင်သင့်ပါပဲရှင်အချိန်မရဘူးဆိုလို့ရှိရင်ဒီလိုမျိုးလေးရေလှုပ်ရှားကြည့်နော်မမားတော်မှာ3မိနစ်ချိန်ပေးရပါတယ်ဒီဟာက3မိနစ်ချိန်ပေးစရာမလိုဘဲနဲ့ကို10မိနစ်လောက်နဲ့တင်အလွယ်တကူကြက်တဲ့ပေါမုတ်ကျုပ်ကြော်လေးပဲဖြစ်ပါတယ်ရှင်ကဲမမကြီးရဲ့နောက်နေ့ဟင်းချက်ဘလော့လေးတွေကိုဆက်ပြီးတော့မျှဝေပေးသွားပါမယ်ရှင်